အားလုံးမင်္ဂလာပါကျွန်တော်ကတော့ဘာမစ်ကိုမိုဘိုင်းလေးနဲ့တင်ရအိုက်ဆိုက်ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကဘာမစ်ကိုမိုဘိုင်းလေးနဲ့တင်ရဒီဖြစ်ပါတယ်ကဲဒီနေ့ကတော့ဘာဖုန်းလေးလဲမသိဘူးเนาะဒီဖုန်းလေးကတော့ဟာဝေးနိုဗာ ဖုန်းထွက်ကာပါပါတခါလဲပါပြီးသားဖြစ်တယ်ပြီးတော့နောက်ထပ်တစ်ခုပါရှိသေးရတော့40W Super Charger ဖြစ်ပါတယ်ပြီးကျွန်တော်တို့ဒီ earphone လေးလဲပါမှာပေါ့နော်ကျွန်တော်အသွင်းကြိုးလေးလဲပါသေးတယ်ကဲအဲ့ဒါ IC display အနေနဲ့ ဖုန်းနေကောင်းတယ်။အိုင်မင်းနေပြီမတန်။ကြာကြာ။အောင်တောက်တောက်တောက်ရင်တောက်ရတောက်ရတောက်အောင်ရ။တောက်ရမယ်။ Yes. အိုက်စီဒီဖုန်းကဂိမ်းကစားတာတော်တော်လေးစမူးဖြစ်တယ်။စမူးရမယ်လေ။ ဒီဖုန်းမှာ GPU Turbo Technology 3.0 ပါတယ်ဂိမ်းကစားဖို့တော်တော်လေးအားစိုက်ပေးထားတယ်ဒီ frame rate တွေ graphic တွေ မှာတော်တော်လေးတိကျလာတယ်အဲ့တော့ battery ပိုင်းကဟောဒီတော့နေရာ mAh ပါတော့တရက်လောက်တော့ကာပြီးကုန်နေရတယ် battery ခံတာတော့ဟုတ်ပါပြီအားကြိုက်သွင်းရအောင် 40W Super Charger ပါတယ်ဒီ frame rate မှာတော့ဒီလောက်အားသိမ်းမယ်ဒီဖုန်းမှာရှိတယ် 9W လောက်ပင် 80% ရတယ်အဆင်ပြေပြီလားကဲ အဲ့တော့ဒီဖုန်းလေးရဲ့ price လေးကိုသိချင်နေပြီလားဒီ Huawei Nova 7i ဖုန်းရဲ့ဈေးလေးကတော့ 36,900 ပါကဲအဲ့ဒါဆိုရင်ဒီနေ့ကတော့ကျွန်တော်တို့ရဲ့ Huawei Nova 7i ရဲ့ gamer review လေးပဲဖြစ်ပါတယ်နောက် video တွေမှာပြန်ပြီးတွေ့ကြပါမယ်ဗျာ